မင်္ဂလာပါရှင် DBB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်မြန်မာဆက်အနာရှင်အနေနဲ့မီဒီယာဖိနှိပ်မှုရပ်တန့်ဖို့နိုင်ငံရေးကျင်းသားတွေပြန်လှုပ်ဖို့နဲ့အရေးပေါ်အခြေအနေကြီးညာချက်ရုပ်သိမ်းပြီးရပ်သားအစိုးရစီအနာပြက်လဲအနှင်ဖို့တောင်းဆိုထားတဲ့ဥရောပပါလီမန်ရဲ့ဆုံးဖြတ်ချက်ကိုမြို့သားညညရေးအစိုးရ NUG နဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH တို့ကထောက်ခံကြိုဆိုလိုက်ပါတယ်။သတင်းမီဒီယာတွေနဲ့မီဒီယာသမားတွေအပေါ်နိုင်ငံရေးအရာတရားဆွဲဆိုထားတဲ့အမှုတွေအားလုံးကိုရုတ်သိမ်းပေးဖို့မတရားဖန်ဆီးထိမ့်သိမ်းခံရတဲ့ဂျာနယ်လစ်တွေအားလုံးကိုချွင်ချက်မရှိပြန်လွှတ်ပေးဖို့မီဒီယာတွေမှအလုံးလုံးနေသူတွေကိုဥပဒေမဲ့ဖန်ဆီးထိမ့်သိမ်းမှုတွေညမနှိပ်စက်မှုလိမ်မိုင်းဆိုင်ရာစော်ကားမှုတွေနဲ့မမျှတတဲ့တရားစီရင်မှုတွေကိုရပ်တန့်ဖို့လဲတောင်းဆိုထားပါတယ်။မြန်မာစစ်တပ်ရဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအဆုံးသတ်သွားစေဖို့တခြားနိုင်ငံတွေနဲ့နိုင်ငံတကာအတိုင်းအဝန်တစ်ခုလုံးအနေနဲ့ဆက်အနာရှင်ရဲ့ရေနံနဲ့သဘာဝဓာတ်ငွေလုပ်ငန်းကိုပိတ်ဆို့ဒဏ်ခတ်ဖို့နဲ့လက်နက်တားဆီးပိတ်ပင်မှုတွေတိုးလှုပ်ဖို့လဲ NUG အစိုးရကတောင်းဆိုတယ်လို့ဒေါက်တာဆဆာကပြောပါတယ်။မြန်မာရေးနဲ့ပတ်သက်လို့ဥရောပပါလီမန်ကအောက်တိုဘာ6ရက်မှာဆုံးဖြတ်ချက်ချမှတ်အတည်ပြုခဲ့တာဖြစ်ပြီးဒီဆုံးဖြတ်ချက်တွေထဲမှာမြန်မာစစ်တပ်ရဲ့အကြမ်းဖက်မှုတွေနဲ့တရားမဝင်အုပ်ချုပ်နေမှုတွေကိုအပြင်းထန်ကန့်ကွက်ရှုတ်ချထားတာဖြစ်ပါတယ်ရှင်။မြစ်ကြီးနာမြို့အဝင်20မိုင်စစ်ဆေးဂိတ်မှာလုံခြုံရေးနဲ့တရားမဝင်ပစ္စည်းတွေနဲ့မှုကင်းဆိုင်ရာဆက်ဆက်စစ်ဆေးဖို့တာဝန်ချထားတဲ့စစ်ကောင်စီလက်အောက်ခံဌာနပေါင်းစုံကခီးတွားတွေအပေါ်အကြောင်းမျိုးမျိုးပြငွေတောင်းခတ်နေတယ်လို့မော်တော်ယာဉ်မောင်းနှင်သူတွေစီကနေသိရပါတယ်။20မိုင်စစ်ဆေးဂိတ်မှာစစ်တပ်ရင်ဒိန်လူဝင်မှုကြီးကြပ်ရေးနဲ့ရဲတပ်ဖွဲ့အပါအဝင်စစ်ကောင်စီလက်အောက်ခံဌာန9ခုခန့်ကခီးတွားပြည်သူတွေကိုအချိန်ကျန်ကြအောင်စစ်ဆေးနေပြီးငွေကြေးပေးမှသွားလာရအဆင်ပြေတယ်လို့ရင်းမောင်းမားတူကပြောပါတယ်။သူတို့ကိုကျပ်ငွေ 9,000 ကနေ 3,000 အထိကားမျိုးစားဖို့မူတီကအကြောင်းမျိုးမျိုးပြတောင်းခံနေတာကိုပေးနေရတယ်လို့ပြောပါတယ်။တရားမဝင်ငွေကြေးအတင်းကျပ်ကောက်ခံနေတဲ့20မိုင်စစ်ဆေးဂိတ်ကိုမလ19ရက်ကကချင်လွတ်မြောက်ရေးတပ်မတော် KIA ကဝင်ရောက်တိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဖွဲ့ဝင်6ဦးထက်မနည်းဒဏ်ရာရခဲ့ပါတယ်။အနာသိမ့်ပြီးနောက်ပိုင်းမြန်မာနိုင်ငံတဝန်းအခုလိုစစ်ဆေးဂိတ်တွေမှာငွေတောင်းတာနဲ့ပတ်သက်လို့ငွေပေးရသူတွေကတိုက်ကြတာမရှိသေးသလိုသက်ဆိုင်ရာဌာနအကြီးအကဲတွေကလည်းလိုက်လံစစ်ဆေးအရေးယူတာမရှိသေးပါဘူးရှင်။နေပြည်တော်မှာပုံမှန်144ထုတ်ပြန်ထားပြီးလုံခြုံရေးတင်းကျပ်ထားသလို COVID-19 ရောဂါပိုးတွေ့ရှိမှုမြင့်တက်နေပေမဲ့လည်းနေပြည်တော်ရဲ့သတင်းကြုတ်ပိတ်ရက်တွေမှာတော့သွာလာလေပတ်သူတွေနဲ့စီကားနေပါတယ်။သတင်းချုပ်လာပြင်းနေ့အောက်တိုဘာလ9ရက်နေ့မှာဥပဒသန္တိစေတီတော်ကိုတွားရောက်ဖူးမြော်သူများပြားခဲ့သလိုအခြားနေပြည်တော်ရဲ့လူစီကားရာနေရာတွေဖြစ်တဲ့ရန်အောင်ချမ်းသာဖျားလေခွင်းတောင်ရေပန်းဥယျာဉ်အစရှိတဲ့နေရာတွေမှာပါလက်ပတ်သူတွေများပြားခဲ့တာပါစစ်ကောင်စီလက်အောက်ခံနေပြည်တော်ကောင်စီအနေနဲ့နေပြည်တော်ကိုစီကားစေဖို့ရည်ရွယ်ချက်နဲ့နေပြည်တော်ရေပန်းဥယျာဉ်တွင်မှနိုင်မာကတ်ကိုအခုအောက်တိုဘာ10ရက်နေ့ကစတင်ပြုလုပ်နေပြီးသတင်းချုပ်ပိတ်ရက်တွေဖြစ်တဲ့အောက်တိုဘာ10ရက်ကနေ10ရက်နေ့အထိကိုတော့ Weekend Night Market ခေါင်းစဉ်နဲ့ဈေးရောင်းပွဲတော်ပြုလုပ်နေတာပါပွဲတော်အတွင်းဆိုင်ကမောင်း90ကျော်နဲ့အစားအသောက်တွေကိုရောင်းချပေးနေသလိုအဆိုတော်တွေ DJ တွေနဲ့လည်းဖြောပြမှုတွေကိုညနေ6နာရီကနေည10နာရီအထိပြုလုပ်ပေးနေတယ်လို့သိရပါတယ်ရှင်ရခိုင်ပြည်နယ်ပုံနာကျုံမြို့နယ်နောက်ဘက်ဒေသမှာအောက်တိုဘာလ9ရက်နေ့သတင်းကျုံလာပြည်နယ်ကမိဘုံပြန်တထောင်ပူဇော်ပွဲကိုစီကားတမြိုင်စွာကျင်းပခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်ထဲမှာတိုက်ပွဲတွေဖြစ်ပွားနေပေမဲ့ဗုဒ္ဓဘာသာဝင်တွေရဲ့အထွတ်မြတ်နေ့တစ်ခုဖြစ်တဲ့သတင်းကျုံလာပြည်နယ်မှာဒေသခံ1000နီးပါးလောက်ကအဲ့ဒီမိဘုံပြန်လွှတ်တင်ပူဇော်ပွဲကိုပါဝင်ဆင်နွှဲခဲ့ကြတယ်လို့ဆိုပါတယ်။သတင်းကျုပ်လာပြည်နေမှာပဲပုံနာကျုံမြို့တစ်ဖက်ကမ်းမှာရှိတဲ့ဥယျာတော်စေတီတော်ကိုလည်းဖျားဖူးလာရောက်သူတွေများပြားခဲ့တဲ့အတွက်တစ်သားကျိုးတရားကိုလူဦးရေကန့်သတ်နဲ့သာသွားလာခွင့်ပြုခဲ့ရတယ်လို့လည်းပုံနာကျုံဒေသခံတယောက်ကပြောပါတယ်။ရခိုင်ပြည်နယ်ထဲမှာရှိတဲ့မြို့တွေနဲ့ကျေးလက်ဒေသတွေမှာလည်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲတွေဖြစ်ပွားနေပေမဲ့သတင်းကျုပ်မိထုံပွဲတော်နဲ့မိဘုံပြန်လွှတ်တင်ပွဲတွေကိုစစ်စစ်ကကကျင်းပခဲ့ကြတယ်လို့သိရပါတယ်ရှင်။သတင်းကျုပ်လာပြည့်နှစ်ထိမ့်မတ်စီမီကိုတောင်ရေးချမ်းပန်းနတာတို့နဲ့မိထုံပူဇော်လှူဒန်းပွဲတစ်ခုကိုအမေရိကန်ပြည်ထောင်စုနယူးဂျာစီပြည်နယ်လောကချမ်းသာစေတော်မြတ်ကြီးမှာပြစ်စမအကြိမ်မြောက်ပြုလုပ်သွားပါတယ်
ဒီပွဲကိုအောက်တိုဘာလ9ရက်နေ့ဒေသစံတော်ချိန်ညနေ3နာရီကစတင်ပြီးညနေ8နာရီထိကျင်းပခဲ့တာပါ။နယူးဂျာစီ၊နယူးယောက်နဲ့နီနာပြည်နယ်တွေကမြန်မာပြည်ပေါ်တိုင်းသားတွေတထောင်ကျော်လောက်ပါဝင်ဆင်နွှဲလူဒဏ်ပြီးစတုဒီတာကျွမ်းဝင်နဲ့လည်းအခန့်ခဲ့ကြပါရဲ့ရှင်။ DBB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။